ရှမ်းတောင်နယ်ရှမ်းမြောက်ချိတ်ဆက်နိုင်ပြီးစီးရဲရအေးပါတဲ့တောင်ခန့်တက်နယ်မှာနှစ်ဖက်တက်တွေဆိုင်နေပြီးစစ်တပ်ကလက်နက်ကြီးတွေနေတိုင်းပစ်နေသလိုလေကြောင်းကနေရိခါခရင်ဖြစ်တင်နေကြောင်းဒေသခံတွေရဲဘော်တွေကပြောပါတယ်။စိုးသွောင်သတင်းပေးပို့ထားပါတယ်ရှင်။တန်တမ်ရော DNL ဒနုပြည်သူလွတ်မြောက်ရေးတပ်တော် DPLA နဲ့ PDF ပူးပေါင်းတပ်တွေကဩဂတ်လဇန်ပိုင်းမှာတောင်ခန့်ရွာမှာအခြေစိုက်တဲ့အမြောက်တပ်ရင်းတွေကိုတိုက်ခိုက်နေတာနှစ်လကျော်လာပါပြီ။အောက်တိုဘာဒုတိယပတ်ထဲမှာတော့ TNL ကတီဘောမြို့ကိုအလုံးစုံသိမ်းပိုက်လိုက်တာကြောင့်ရှမ်းမြောက်နဲ့ရှမ်းတောင်ကိုဆက်ဆက်နိုင်ပြီးပြင်ဦးလွင်အထိပါချင်းချောင်းနိုင်တဲ့တောင်ခန့်ကိုအပိသက်ထိုးစစ်ဆင်တော်မယ်လို့သုံးသပ်နေကြတာပါ။ရဲဘော်တယောက်ရဲ့စာနဲ့ပြောပြချက်ကို DVB သတင်းတောက်ကအသံအစားထိုးဖတ်ပြထားပါဗျ။တောင်ခန့်ကတော့လက်ရှိအထိကတော့စိုက်ထားတဲ့အနေထားပဲဗျ။အနီးနားမှာတော့လက်နက်ကြီးကြတာ၊လေရင်ပုံချတာတွေကတော့နေတိုင်းတော့ကိုရှိနေပါတယ်။စစ်ကူတက်တာမျိုးကတော့မရှိဘူး။ထောက်ဖို့လေရင်နဲ့ရိတ်ခါခဲရန်တက်သေးချတာမျိုးတော့ရှိပါတယ်။တောင်ခန့်ရွာမှာအမြောက်စခန်းကုတ်ကဲမှုဌာနချုပ်မာစာခ900နည်းနဲ့သူ့ရဲ့လက်အောက်ခံအမြောက်တပ်တွေဖြစ်ကြတဲ့အာမတ354 406 206တပ်တွေအခြေစိုက်တာဖြစ်ပြီး TNL က406နဲ့206ကိုဩဂတ်လ28ရက်မှာသိမ်းပိုက်ထားတာဖြစ်ပါတယ်။တော်လိုင်းတပ်တချို့နဲ့အဆက်အသွယ်ရှိတဲ့နောင်ဂျိုဒေသခံအမျိုးသမီးတယောက်ကလည်းဒီရပိုင်းမှာတောင်ခန့်ဘက်ကနေလက်နက်ကြီးတန်းတချို့ကြားရတဲ့အပြင်အာမတ206နာကစခန်းကုန်းတစ်ခုကနေပူပေါင်းတက်တွေကစုခွာပေးလဲရကြောင်းပြောပါတယ်။တင်ပိုက်ထားပြီဆိုတာထက်ပေါ့နော်206က406 206နဲ့406အဖွဲ့တွေက900နဲ့35လေးကိုစုခွာသွားနိုင်ကြရပုံများတယ်လို့ဆိုရမှာဖြစ်ပါတယ်။ဘာဖြစ်လို့ဆိုတော့ TNL အနေနဲ့206နဲ့406ကိုရှင်နေလုံထားနိုင်တဲ့အနေအထားမျိုးတော့မရှိဘူးလို့ကျွန်တော်ကတော့သုံးသပ်တယ်ခင်ဗျာ။ဘာလို့လဲဆိုတော့သူတို့တင်ပိုက်ပြီးပြီဆိုရင်ဓာတ်ပုံမှတ်တမ်းတွေနဲ့တကွထုတ်ပြန်ကြေညာလေးရှိတယ်ဗျ။စခန်းကုန်းတစ်ခုပြန်ရတယ်ဆိုတာကတော့ပြစ်နိုင်ကြီးတော်တော်နည်းတယ်ခင်ဗျာ။သူတို့အခုလောလောဆယ်တော့900နည်းနဲ့34လဲမှာပဲလုံးဝခြေချုပ်မိနေတဲ့သဘောကိုဖြစ်နေတာပါခင်ဗျာ။ဟုတ်ကဲ့။ဒါအပြင်တော်လိုင်းတက်တီဘက်ကတန်နေရပြန်ချနေတဲ့အနေအထားမျိုးဖြစ်ပြီးစစ်ကောင်စီဘက်ကလည်းတရင်တဲ့ကထွက်ပြီးတံပြန်တိုက်စစ်ဆင်ဖို့ကြိုးစားပေမဲ့ဆက်လက်ပိတ်မိနေတဲ့အနေအထားလို့သူကသုံးသပ်ပါတယ်။ဒီကိစ္စအရင်နဲ့ပတ်သက်လို့တန်အန်တမ်တော် TNL ပြောခွင့်ရသူစီကို DPP ကမေးမြန်းဖို့ကြိုးစားနေပေမဲ့ပြန်ဖြေတာမရှိသေးပါဘူး။လက်တလောဖြစ်နေတဲ့တိုက်ပွဲတွေကြောင့်တောင်ခန့်ရွာအနီးဝန်းကျင်မှာရှိတဲ့ရွာတွေထဲကိုလည်းလက်နက်ကြီးတွေကျရောက်တာရှိသလိုလေရင်နဲ့ပါတိုက်ခိုက်ခံရလို့ဒေသခံအများစုကတော့အစ်စ်ဘေးရှောင်နေရပါတယ်။ကျွန်တော်အစိုးသူအောင်ပါ